ိကတော့အာနာရှင်ကိုလွတ်လပ်မှာပဲဖြစ်တော့မယ်ဆိုတော့အဲနောက်ဆုံးမျောလင်းချက်ဆိုတဲ့ပုံစံမျိုးလေအဲ့ဒီတော့ကကျောမှာစနိုက်ပါဆိုစိတ်ကူးတဲ့တော့မရှိဘူးကြည်။အဲ့တော့ကအပြစ်ပြန်ပြစ်ချင်တာပဲသိရပါတော့။အဲ့တော့ပြီးတော့နောက်ထပ်ဟာသားတစ်ခုရှိသေးတယ်။မေးအဲ့ရပြောလို့လည်းမကောင်းပါဘူးသိရမလား။ကျွန်တော်တနက်ပေးမယ်သူနဲ့လာနေမလားဆိုတော့မျိုးတွေပြောတယ်။ဟာဒုက္ခပဲလို့ပြီးဆက်လိုက်တော့အများကြီးညတငယ်ချင်းနေဆိုအခုဆိုလည်းထောင်ထဲမှာတွေရောအများကြီးပဲ။ဟောအဲ့ဒီတော့ညောအမဆိုညောပြောတယ်ဗျာဟိုတကညောငူးနေသူညောပြန်လာမှရှက်တယ်လို့အလုံးမျိုးပြာကျွန်တော်ကြာရတဲ့တငယ်ချင်းတွေအတွက်အခုလဲပြာတိုက်ပွဲတွေမှာဒီမှာခြေထောက်လက်တွေမရှိတော့တာမျက်လုံးမရှိတော့တာတွေအဲသူတို့တွေမျက်နှာကိုကျွန်တော်ကြည့်ပြီးသူတို့မျက်နှာကြည့်ပြီးတော့ကျွန်တော်ပြန်လာမှရှက်တယ်ဗျာအခုစခွေးဘဏ္ဍကောင်လောက်ကိုဇီဝင်ဖြုတ်ပြီးသွားရဲ့လေညောချတာကတော့ဟိုဟာပေါ့300ကျော်ပြီဗျာဒါပေမဲ့အခုလက်ရှိအရေးအတွက်ကိုပဲ300ကျော်ပြီဟုတ်ကဲ့ဗျာစံပါးသားတယောက်တည်းနဲ့เนาะအာကောဘာမှာကောဘာမှာလုံးဝလက်စွမ်းအထက်ဆုံးเนาะလုံးဝအဲဂုံဂုံတည်းကမွေးနေရလေးဒီလားဟုတ်အဲအဲ့တော့အဲ့ဆိုဆက်လိုက်မယ်เนาะအဲ့ဆိုရင်ကျွန်တော်ကတော့ဒါဟိုထက်မြက်ပါเนาะထက်မြက်ပါကျွန်တော်တော့စီဒီယံဝင်လာတယ်ပေါ့ဗျာ2021ဒါ6လပိုင်းလောက်မှာကျွန်တော်စီဒီယံဝင်ခဲ့တာပါအဲ့တော့အဲကျွန်တော်ရဲ့ဒီတော်လိုင်းရကြတော့တကယ်ပြောရင်တော့စီဒီယံဝင်ပြီးတဲ့အချိန်ကျမှကျွန်တော်ဒီတော်လိုင်းမှာကျွန်တော်တော့ပါဝင်ဖြစ်တာเออตะเกียร้านပြောရေကျွန်တော်ဟိုဘက်ကနေစစ်ခွေးဘက်ကနေလာတာပေါ့အဲကြအဲကိုသွေးတို့ကြတော့အရင်ဆုံးမိတ်ဆက်ပဲအရင်ဆုံးမိတ်ဆက်ပဲကိုသွေးအရင်တော့ဘာလို့လုပ်လဲโอเคကျွန်တော်နာမည်သူတွေမှာအရင်ကကျွန်တော်ကလျှက်စစ်အင်ဂျင်နီယာပေါ့နော်ဒီလိုင်းနေလောက်တာပေါ့ဒီလျှက်စစ်လိုင်းဂျိုးအကြီးတွေပေါ့နော်အဲလောက်တာပဲအဲလောက်တာအဲရနေမှာအဲရနေမှာကျွန်တော်တို့ဒီမှာအဲ့လိုအနာအညုံးမှာဗျအစတော့ကတော့အဲ့လိုအနာမသိခင်ပေါ့ကျုံးမှာလှုပ်เสียရအများကြီးကျုံးမှာလည်းစီစဉ်နာတယ်အများကြီးရှိတယ်ပေါ့နော်အိမ်မက်တွေစိတ်ကူးတွေပေါ့နော်ကျုံးမှာဗျာခြံဝိုင်းတွေဝယ်ပြီးသွားပြီဗျာအိမ်ဆောက်တော့မယ်ပေါ့ညောအမေအတွက်ဆောက်မယ်ညောအိမ်ညောနေမယ်ပေါ့ဆောက်မယ်ညောကုမ္ပဏီတွေထောင်ပြီးသွားပြီလှုပ်တော့မယ်ဆိုတဲ့အချိန်မှာအနာသိမ်းသွားတယ်ပေါ့အဲ့တော့ကျုံးအလုတ်ကထွက်တယ်ထွက်ပြီးတော့ဆန္ဒလိုက်ပြတယ်ဆန္ဒပြတဲ့အချိန်မှာကျွန်တော်တို့ပေါ့နော်အဲ့ဒီတုန်းကကျုံးမှာတက်တူထိုးရတယ်ဗျာ28ရက်2021မှာကျိုးတငယ်ချင်းတွေကိုဝင်ရိုက်တယ်ဖမ်းတယ်ညအိနာကျောတငယ်ချင်းကောင်းမလေးကိုဖမ်းသွားတယ်နောက်ပြီးရင်ထောင်ထဲထည့်တယ်မရင်းကျင်တယ်အဲ့ဒီကြားတယ်ဗျမရင်းကျင်တယ်စီပဲကြားဟာအဲ့ကျောဘာမှမလုပ်ပေးနိုင်ဘူးအဲ့ဒီကျမကျောလည်းဖြစ်ချင်တော့အဲ့မှာကြောက်ကက်ကစဖြစ်နေပြီကြောက်ကက်ကြောက်ပိတ်တာပေါ့နော်ညဘက်ကြောက်ကက်ကကြောက်ပိတ်သွားပြီးစီးမသွားနိုင်ပါမသွားနိုင်ဖြစ်နေပြီကျောအဲ့လိုသူတို့ပြစ်ခတ်နေချင်မှာကျောဆေးုံတက်နေရတာဆေးုံမှာတက်ပြီးခွဲမှလာပါညာပြောတော့ကျောမှာလည်းခွဲစရာပတ်စံမရှိဘူးအဲ့ကျောကျောဆေးတွေဝဲတယ်နောက်ပြီးတော့အဲ့မှာကျွန်တော်တို့ဘေးနားနေပြစ်တာဗျအဲ့ဒီဟိုငချင်းမီးနဲ့မှချတာလမ်းချင်းလေးတော့ပြစ်ထုတ်တာအဲ့ချိန်မှာညောကြားနေရတယ်အဲ့တော့ညောဆေးုံတက်နေတဲ့အတွင်းကိုကျွန်တော်ဒီလမ်းကြောင်းတွေပေါ့နော်ဒီဘက်ညောတော့စဉ်းစားတယ်အေးဒီဘုံတိုင်းဒီကောင်တွေကတော့ဒီအချိုးတွေပဲပေါ့ဒီမှာရှေ့ဆက်ကြီးအချိုးတွေတိုင်းလာမှာပဲလို့ဇောက်တွေလည်းဖတ်ဘူးတယ်ဗျာသူတို့ဘယ်တော့မှမလုံဘူးတရားအကြောင်းနေသူတို့မှမဟုတ်ဘူးသူတို့မှန်ကြောင်းအဲသူတို့ဟိုဗါလဲရန်ကုန်ဟိုတရားဖြူတာအဲ့အဲ့ဘက်ချမ်းမှာသူတို့မပြစ်ခဲ့ပါဘူးလောက်တာတက်တက်တို့ဗါလဲအိစာတွေကညောဖတ်ပြီးသားဖတ်လေဖတ်ခဲ့ပြီဗျာအဲ့တော့ဒီကောင်တွေကဒီအချိုးပဲလာမှာပဲသူတို့မှန်နေပဲချမှာပဲအဲ့တော့ဒီတိုင်းအသေးခံမလားလက်နက်ကင်မလားညမနှစ်လမ်းရှိတယ်ဗျအဲ့တော့ညလက်နက်ကင်ဖို့ညလမ်းစီတယ်နေပေါ့နော်ဆန္ဒပြတာတင်းတယ်မလုံလောက်တော့ဆိုပြီးတော့လစ်တာလစ်ပြီးတော့လက်နက်ကင်ရဲ့အထိရွေးချယ်ပြလိုက်တာဟုတ်ကဲ့ရွေးချယ်ပြလိုက်တယ်အဓိကတော့အာနာရှင်ကိုလွန်လံမှာပဲဖြစ်တော့မယ်ဆိုတော့အဲနောက်ဆုံးမျောလင်းချက်ဆိုတဲ့ပုံစံမျိုးလားဟုတ်ကဲ့ဘလိုမျိုးလဲရွေးချယ်စရာရှိလိမ့်မယ်ဗျဒါပေမဲ့ဘာဖြစ်လို့ဒီဥစ္စာကိုရွေးချယ်ရလဲဘာလို့ဒီဟာရွေးလဲဆိုတော့ကျွန်တော်တို့ကတော့ညအရင်ကလက်ဝတ်ထူတယ်လေလက်ဝတ်ထူဆိုတော့သိမလားတန်ရတန်ကြီးဆိုတဲ့အတိပယ်မျိုးကျွန်တော်ပို့လူကျင်တယ်ဗျ။အော်ဒီကောင်တွေဒါလုတ်တယ်အဲ့လိုဒီကျိုးတငယ်ချင်းတွေကိုမတင်းကျင်တယ်တက်တယ်။ညှို့ရှိမှလည်းရိုက်တယ်။အဲ့တော့ကျွန်တော်တပွဲနှစ်ပွဲကျွန်တော်ကြောက်ကအနာခံပြီးလိုက်တယ်။အော်လိုက်တော့အမကျွန်တော်ရိုက်တယ်ဗျ။အမဟိုကနဲ့ဘက်ဖူနဲ့ဘက်ဖူနဲ့အရင်ထိုးတာကျွန်တော်တို့ရဲ့ဟိုဟာကိုခန်းစစ်စီးပေါ့ဗျ။အဲ့လိုတော့သိမလား။ဟိုကလေးကတရားလေးတင်ရတယ်ဟာ။အဲ့တော့အဲ့လိုထိုးတယ်ဆိုတော့ငေါ်ကြီးလို့ဒီကောင်တွေလူမျိုးပဲဖြစ်မှာပဲပေါ့။အဲ့တော့တန်ရတန်ကြီးဆိုတော့ပြန်ယူအဲ့တုန်းကအတည်းမလားမန္တလေးမှာသူတို့ပြောတယ်ဗျသူတို့ကစမပြည့်ရဘူးမင်းတို့ဘာလို့ငချင်းမီနဲ့ပြည့်စည်နေတာလားပေါ့အတည်းမလားလူကြီးကြတယ်ငါတို့ကစနိုက်ပါနဲ့မထောက်ပြီလို့မင်းတို့ကဆက်လက်နဲ့ကုတ်ရမှာလားဗျာဟုတ်ပြီအဲ့တုန်းကဗျာသူတို့ပြစ်တယ်မစီမဆိုင်ဗျာဟိုကဘေးနားမှာဈေးသွားဈေးရောင်းနေတဲ့အန်ဒီရဲ့ခေါင်းကိုပြစ်သွားတာဗျာအဲ့တုန်းကဗီဒီယိုဖိုင်အဲဟိုကဓာတ်ပုံလေးလည်းတက်လာပါတယ်အဲ့တုန်းကတော့ကျွန်တော်ကတော့အဲ့တုန်းကစနိုက်ပါအဲ့ကောင်ကိုပြန်ချကျင်တာပေါ့နော်အဲ့တုန်းကကျုံးပါဗျာတနက်ဆိုတော့မြင်တော့မမြင်ဘူးအရင်တော့ကျွန်တော်ရှမ်းပြည်ဘက်မှာလက်နက်ကင်တွေတော့သွားဦးတော့ဗောနော်ဒါပေမဲ့ဒီလိုမျိုးကြီးစိတ်မကူးဘူးဗျာအဲဒါဆိုဒီကောင်တွေတော့လို့ဒီတန်ရတန်ကြီးတော့ပြန်ပေးမယ်ဗောတန်ရတန်ကြီးပြန်ပေးပြီးတော့နောက်ပိုင်းအကျိုးဆက်ကြမှာကျွန်တော်
ဒီအာနာရှင်ပေါ့နော်အဓိကတော့အာနာရှင်ပြတ်သွားဖို့ပေါ့နော်အဓိကတော့အဲ့လိုပြည်သူတွေကိုနှိပ်စက်ခဲ့တာတွေကိုကျွန်တော်တန်ရန်တန်ကြီးပြန်ပေးခြင်းလို့ဟောအဲ့အဲ့ဒါတော့ဒါဒီလက်နက်ကင်လမ်းစဉ်ကိုရွေးချယ်ပြလိုက်ပြီအဲ့ထဲမှာဘလို့ပုံစံမျိုးနဲ့စနိုက်ပါတမားတယောက်ဖြစ်လာအဲ့ဒီတော့ကကျိုးမှာစနိုက်ပါဆိုစိတ်ကူးတက်တော့မရှိဘူးဗျာတရားအဲ့တော့ကအပြစ်ပြန်ပြစ်ချင်တာပဲတရားပေါ့နော်အဲငငယ်တော့အတွေးပေါ့ဗျာတဲ့မလားအာတနက်ကြီးကန်ရောဝင်ကျုံထဲလိုက်မှာကြီးညက်တမားပဲညောမသိဘူးနော်အဲ့တော့ငါဝင်ချလိုက်မှာပြစ်ထွက်မှာပဲပြင်ရကြီးအဲ့လိုရှင်တာပေါ့နော်အဲ့တော့ရကျိုးစီဒင်းနဲ့နေတက်ကြတယ်ဒင်းနဲ့တက်ကျိုးတငယ်ချင်းနေဆိုလဲအဲ့လိုကလေးမွေးပြီးတာမှသူ့ကလေးမွေးပြီးတာမှဟိုဘလောက်ရှိသေးတာတလားနှစ်လားလောက်ရှိသေးသူတော်တိုင်းဝင်လာတယ်ကျိုးတငယ်ချင်းနေဝင်လာပြီးလို့ရှင်ငါတို့ဟိုဟာလေးပဲတဲ့မလားအဲ့တော့လဲဟိုဂျင်းနေအများကြီးတွေဗျာအဲ့တော့လက်နက်ကင်ကျွန်တော်ပြောတာညို့တက်နက်ပေးအသေးခံပြီးမယ်ကျွန်တော်အသက်ပေးမယ်လက်နက်ပေးနိုင်လားအဲ့ဒါကိုပြောအတင်းမှာဂျင်းနေထဲကြတာတဏျာပြီးတဏျာကျွန်တော်ပြောင်းတာအများကြီးပဲဗျာအများကြီးအဲ့တော့ပြောင်းတယ်တဏျာရောက်တော့တယ်ကျွန်တော်တို့လေ့ကျင့်နေတဲ့ဟာတွေကိုဗီဒီယိုရိုက်တယ်တဲ့မလားဗီဒီယိုကျွန်တော်တို့လူငယ်အုပ်စုအများကြီးပြောဗျာအဲ့တော့လေအဲလေ့ကျင့်ခန်းနေပါလေလုံးနေဗီဒီယိုရိုက်တဲ့ဟာကိုကျွန်တော်တို့ကလည်းထင်တာအော် तू က record ယူတယ်ပဲထင်တာဘယ်ဟုံးမလို့နောက်ကနေပြောကျွန်တော်တို့လှုပ်ရှားနေတာဗျာသိလားအလူလူတွေကလည်းအများကြီးအဲ့တော့ပြောတော့တော့ဟာတာတစ်ခုရှိသေးတယ်။မေးအဲ့ပြောလို့လည်းမကောင်းပါဘူးသိလား။ကျွန်တော်တနက်ပေးမယ်၊သူနဲ့လာနေမလားဆိုတာမျိုးတွေပြောတယ်။ဟာဒုက္ခပဲလို့အဲ့လိုဟာတွေလည်းရှိသေးတယ်။တော့ပြောရှင်ကျွန်တော်တငယ်ချင်းတွေအဲ့လိုမျိုးဘယ်လိုပြောလဲ။အဲ့တော်တဲ့မဝင်လာတဲ့တော့ဘလူးမအစင်မပြူဘူးလေအဲ့တော့တိုက်ပွဲတွေလည်းမရှိတဲ့ခါကျတော့သူတို့မှယူကြီးပြန်စောမယ်ဆိုပြီးပြန်သွားပြီးတော့အဖမ်းခံရတယ်အင်းဒီလိုဆိုရင်အဲ့လိုလောက်ကြံအဲ့လိုမျိုးပေါ့ဘယ်လိုပြောမလဲအယူကြီးဆုံးရင်လည်းမိုင်းကွဲပြီးတေပါတာရှိတယ်ကျွန်းတငယ်ချင်းတွေဆိုလေပီဆက်လာရတော့အများကြီးကျွန်းတငယ်ချင်းတွေဆိုအခုဆိုလေထောင်ထဲမှာတွေရောအများကြီးပဲဟောအဲ့ဒီတော့ညောအမဆိုညောပြောတယ်ဗျာဟိုတကညောငူနေငူတယ်ဆိုတာတခြားမဟုတ်ပြသေးမလားအဲ့လိုစိတ်ပရက်ရှာတအားများလာတဲ့ခါမျိုးတွေအဲ့လိုဖြစ်ရရင်ညောအိမ်ကိုဖုံးဆက်တယ်အိမ်ကိုဖုံးဆက်ချင်အမကပြောတယ်ပြန်လာခဲ့တော့လေးတဲ့နင်လုံးတင်းတော့လုတ်ပြီးပြီးတဲ့အမကလိုညောပြန်လာမှရှက်တယ်လို့အလုံးကြီးဗျာကျွန်တော်ကြားရတဲ့တငယ်ချင်းတွေအတွက်အခုလဲဗျာတိုက်ပွဲထဲမှာဒီမှာခြေထောက်လက်တွေမရှိတော့တာမျက်လုံးမရှိတော့တာတွေအဲ့သူတို့တွေမျက်နှာကိုကျွန်တော်ကြည့်ပြီးသူတို့မျက်နှာကြည့်ပြီးတော့ကျွန်တော်ပြန်လာမှရှက်တယ်ဗျာအားကြောင့်မို့ကျွန်တော်အခုချိန်ဒီပေါ့နော်သူတို့မြင်ရောင်ပြီးတော့ပေါ့နော်ဟုတ်ကဲ့အဲလောကအခုကြာတော့အဲထားတော့ဒါတွတ်တော့မတွတ်ထားဘူးပေါ့နော်ဒါခမန်းကြီးပေါ့အဲခမန်းကြီးကိုအခုစစ်ခွေးဘဏ္ဍာကောင်လောက်ကိုဇီဝင်ဖြုတ်ပြီးသွားရဲ့လေညောချတာကတော့ဟိုဟာပေါ့300ကျော်ပြီပြည့်ဒီစနိုက်ပါသမားတယောက်ဖြစ်လာပြီးတဲ့အချိန်ကနေအခုချိန်ထိတောက်လျှောက်ဟုတ်ကဲ့ပဲဟုတ်လားအဲ့ဒါကျွန်တော်ဟိုဟာဒီအကြီးအတွက်မဟုတ်လို့ပေါ့အလောင်းမတွေးလို့မတွတ်တာတွေလည်းပါသေးတယ်ဩအဲ့လိုပါသေးရဩဟိုကကိုကနေကိုလုံးဝထိသွားတယ်ဆိုတော့ဟုတ်ကဲ့တေချာတယ်အဲဒါပေမဲ့အဲလုံးဝတွတ်လို့မရတဲ့ဟာမျိုးလည်းရှိတယ်ပေါ့နော်ဟုတ်ကဲ့ဒါပေမဲ့အခုလက်ရှိအကြီးအတွက်ကိုပဲ300ကျော်ပြီဟုတ်ကဲ့ပဲစံပါးသားတယောက်ထင်းနေနော်ဒါကောဘာမှာကောဘာမှာလုံးဝလက်စွမ်းအထက်ဆုံးနော်လုံးဝအဲဂုံဂုံတည်းကမွေးနေရလေးတည်လားအဲအဲကြောင့်အရန်တွေးကျင်တာအဲဥစ္စာလည်းအရန်မေးကျင်တာပေါ့နော်ဒါကတော့ဟိုနောက်ဒါဟိုဒါအောင်မြင်မှုပေါ့ဒါကတော့အောင်မြင်မှုလုံးဝအရင်တော့ငါအဲခုနလိုဗာလေအင်ဂျင်နီယာတယောက်ကနေပြီးတော့ပေါ့နော်လက်ရှိအင်ဂျင်နီယာတယောက်ကနေပြီးအခုတော်လိုင်းမှာစနိုက်ပါသမားတယောက်ဖြစ်လာအဲ့ထက်မှအခုဆိုကောဘာစစ်ကြောင်းရဲ့အတော်ဆုံးအဲလုံးဝအပြင်းနိုင်ဆုံးပေါ့နော်အဲစနိုက်ပါသမားတယောက်ဖြစ်လာအဲ့အဲ့လိုဖြစ်လာတဲ့ဟာပေါ်မှာကိုကိုလိုဖြစ်ချင်တဲ့ဟာနဲ့ကိုလိုရှင်တဲ့ဟာနဲ့အဲ့လိုကိုကြီးမန်းထားတဲ့ဟာနဲ့ထပ်တူကြထပ်တူကြလားဆိုတော့တခါတခါလဲဒီထက်ကြီးတဲ့တနက်တော့လူကျင်တာပေါ့နော်ထပ်တူကြလားဆိုတော့ထပ်တူတော့ကြပဲအခုဆိုဗျာညို့ဘူကြီးညို့ဘီနာနေဟိုဟာလို့ဘယ်လိုပြောမလဲပန့်ဘူးပြီးတယ်ဗျာဘူကြီးကျွန်တော်တို့ဒီလိုကြီးစိတ်ထဲမှာဒီလိုကြီးဖြစ်နေတယ်ညို့ပြစ်လိုက်လို့ချင်းကြီးကကြသွားလားတက်သွားလားမသိဘူးဘူကြီးပေးပြမလားဆိုပါတယ်အဲ့လိုမျိုးပါဆိုအဲကြောင့်အေးပြစ်သွားတယ်တရက်အဲ့လိုတထောင်နှစ်တောင်တော့ပြစ်ကြည့်တယ်ညောပြစ်ညောတွက်တဲ့ဟာမားနေပြီဆိုရင်နောက်တစ်ခေါက်ပြန်တွက်တယ်ဘူကြီးနောက်တစ်ခေါက်ထပ်ပြစ်ကြည့်မယ်လေးအဲ့လိုမျိုးပါအဲ့တော့တော့အဲ့လိုမျိုးနေရတဲ့ဟိုတော့ပြစ်ပဲစိတ်တိုင်းတော့ကြပါလေအဒီတက်ကြီးတဲ့ဟာကြီးရှင်းတော့ပူမိုက်တော့ဗောနဖြုတ်ပြီပဲဒါအခုဒါဟိုဗောနခုနကကျွန်တော်ပြောတဲ့ဟာကျတော့ဟိုစစ်တက်ကကောင်းနေကိုတော့ရှောက်ပြင်းနိုင်တဲ့ဟာကိုဒါကျွန်တော်တို့ကဂုံယူပြီးတော့ပြောတာဗောနတဖက်မှာလည်းကျွန်တော်တို့တိတလာပေါ့နော်တုံတုံလူသားတယောက်ကဗျာကျွန်တော်အဲဘယ်လိုပြောမလဲကိုချင်းစားတဲ့လူတွေပေါ့နော်အခုဆိုဒီဘက်တော်လိုင်းတက်ဖွဲ့တွေရောက်လာသူတွေတော်တော်များများအဲဟိုမတရားတဲ့ဟာကိုမခံချင်တဲ့စိတ်တွေကြောင့်မလို့ရောက်လာကြတာအဲကြတော့စိတ်ထားအနေနဲ့ပြောမယ်ဆိုရင်အရင်နှူးညံ့တဲ့သူတွေဗျာတိလာအဲကြဟိုတတဝါတကောင်းကောင်းတက်ဖို့တော်မှာကျွန်တော်ကအများကြီးလက်တွန်းတဲ့သူတွေလေနော်တကယ်ပြောအဲကြအဲစိတ်ထဲမှာအဲ့လိုမျိုးစိတ်ချောက်ချားတာမျိုးတွေပေါ့နော်ကိုပြစ်လိုက်တယ်အခုကဟိုတာမန်ရိုင်ဖယ်သမားတယောက်တောင်မဟုတ်လေနော်
ဟိုအဓိကစနိုက်ပါသမားတယောက်ဖြစ်တယ်ရိုင်ဖယ်သမားဆိုတဲ့ဟာသိရမလားကျွန်တော်လက်နက်ငယ်သမားပြစ်လိုက်တဲ့ဟာမှန်လားမှန်လားတုံတောင်မသိဘူးလေမသိဘူးအဲမှန်လားမှန်လားကိုလည်းရမ်းပြစ်တာမျိုးရှိရပါတော့ဒါစနိုက်ပါသမားကျတော့တေးချာကိုချိန်ပြီးတော့ချိန်ယူပြီးတော့မှာပါနော်ပိုင်ပိုင်နိုင်နိုင်ပြင်းတာပါနော်တစ်ချက်တည်းနဲ့တစ်ချက်ပြစ်တာပါအဲ့ကြောင့်ပြီးတော့ဒီစကုတ်ကနေလမ်းမြင်ရကိုပြစ်လိုက်တဲ့ဟာထိသွားလားထိသွားလားချွာရီဆိုတဲတဲကွဲကွဲကိုမြင်ရတယ်နော်ခွေကျသွားတာမျိုးတွေရိုင်ထွက်သွားတာမျိုးတွေအခါထွက်သွားတာမျိုးဒါမျိုးမြင်ရတယ်အဲ့ဥစ္စာတွေကိုအဲ့ဥစ္စာတွေကပေါ့နော်ဒီမြင်ငွေးနေတာပေါ့နော်လွယ်လွယ်ကူကူဖြောက်ဖြက်လို့ရတဲ့ဟာမျိုးတော့မဟုတ်ဘူးဗျာတိလားလူတတ်တဲ့အလို့ဆိုတာလေအဲ့ဟာတွေကကိုယ်စိတ်ကိုပြန်ပြီးတော့ချောက်လန့်တာမျိုးတွေရှိလားအဲ့လိုမျိုးတွေဆိုရင်ရောဘလို့တွေခံစားရရှိတယ်ဗျာကျွန်တော်ဟိုအရင်တော့ပေါ့နော်ပြီးခဲ့တဲ့နှစ်နှစ်ကျော်လောက်ပါပေါ့အဲ့တုန်းကဟိုပြူအောင်မှုလေဟုတ်အဲ့ကောင်ချပြီးတဲ့အချိန်မှာရောကိုယ့်ကိုပြန်ပြစ်တတ်မလို့လုပ်ဘူးတယ်အဲ့တော့လေအရင်တော့ပြစ်တာတွေကဟိုလိုမျိုးတော့ဖြစ်ကုန်တော့အဲ့ပွဲပြီးမှဟိုလိုမျိုးပဲဖြစ်ကြတယ်ဖြစ်ပြီးတော့အနော်မအိမ်မူလေဟောသူကနေထိုင်ရင်ဟိုလိုမျိုးကညော့အစားဟိုကဖြစ်သွားတယ်ဗျာနာမည်ကြီးသွားတယ်သူပြစ်တယ်ဆိုတော့ဒါပေမဲ့ညော့ဘာမှမပြောပါဘူးဘာမှမပြောပါဘူးဆိုတော့ဘာမှလည်းဖြစ်ဘူးညော့ကနာမည်ကြီးရင်တော့လောက်တာလည်းမဟုတ်ဘူးအဲ့ချိန်မှာဗျာညော့စိတ်မကောင်းတာဘောနော်သူဖြစ်သွားတယ်ဗျာသူ့အလုတ်ကြံခံလိုက်ရတယ်ဘောနော်ကားနဲ့လာပြီးတော့အဲ့ဟိုတရီရက်ကပြောသလိုကျွန်တော်တို့ဒီဈေးသွားပြီးပြန်လာတဲ့ဟာကိုစောင့်ပြစ်သွားတယ်ဘောနော်အမမမအိမ်မူကြရတယ်ဟာဟုတ်ဟုတ်စစ်တပ်ဘက်ကလို့ဟုတ်တယ်ဟုတ်လားအဲ့တုန်းကအဲ့ဟိုအောင်နေပေါ့အဲ့တော့အလီလီတွေပဲပေါ့နော်အဲ့ဟိုဘက်မှာအဲ့တုံးတက်ကွေထိုးရင်းနဲ့ညော်ဒီနောက်ဆုပ်ပြီးရင်းနဲ့အဲ့ဟိုကနာရောက်တော့အဲ့ကောင်ဒီဒီတိုင်းတက်တက်တဖွဲ့လာတာပေါ့နော်ဒါပြီးကျွန်တော်တို့ပြစ်သွားတဲ့အချိန်မှာမအိမ်မူကြရတော့ကျွန်တော်ဘလို့ဖြစ်တယ်ဗျာတရားဘလို့ပြောမလဲခုအဲ့ငါကြောင်လားပေါ့နောက်ပြီးတော့လေအရင်တော့လေပထမဆုံးတိုက်ပွဲဖြစ်တော့ကျွန်တော်ပထမဆုံးစပစ်တဲ့ကောင်တေသွားတယ်ဗျတေပြီးတော်တော်ကြာပြီးတော့ဟိုလောက်လေကြာပါဗျအဲ့တော့အဲ့ကရင်ဟိုဘာနော်ဘွားတော်ကြီးတရားဘောနော်ကလေးလေးဗျကလေးလေးမွေးကသားလေးကိုခြီးပြီးတော့ဟိုလမ်းလျှောက်နေလို့တွေ့တော့ဒါလို့ကောက်ပေါ်တက်လို့ဘယ်သွားမှာတော့ဘောကျွန်တော်ကလမ်းညွန်လိုက်ပို့ပြီးမယ်ဆိုပြီးတော့ကောက်ပေါ်တင်လိုက်တဲ့အချိန်မှာသူကငိုပြီးပြောတယ်ဗျကျွန်တော်ကတဲ့သူတို့ကဆေးရှောင်နေရပြီတဲ့ဒီလေးကောတိုက်ပွဲဆလို့ဘောနော်အဲ့နေမျိုးကြီးဟာလို့ငါပြစ်လိုက်လို့ဖြစ်ကုန်တာလားဘောဒီကိစ္စတွေအဲ့ဒါအဲ့လိုမျိုးတွေတွေးမိတယ်ဗျာ။နောက်ပြီးတော့ကျွန်တော်ပြစ်တဲ့အချက်ကြီးအချက်တိုင်းကတစ်ချက်တကောင်ဆိုမဖြစ်နိုင်ဘူးလေ။အဲ့ကြောင့်မို့ကျွန်တော်မဖြစ်ဖြစ်အောင်လည်းကြိုးစားတယ်ဗျာ။ငါမဖြစ်အနည်းအနည်းဆက်ဆုံးပေါ့နော်။ဟိုဟာမဖြစ်တော့ရှက်မှန်တာပါညာလောက်ပေါ့အဲ့လောက်မှန်လေ။ညိုးကြည့်ကြောက်ရှက်မှန်လေးတည်တာပဲလေ။အဲ့တော့အဲ့လောက်လောက်ပြစ်နိုင်အောင်မဆိုးဘူးဆိုပြီးတော့လှုပ်တယ်ဗျာ။လှုပ်တော့ကျွန်တော်တို့ကကျွန်တော်တို့ဆွမ်းနာပြောတယ်ပေါ့နော်308ပဲတင်ပေးတာဗျာ။ကျွန်တော်တို့ဒီကြည်ဒီမသိဘူး။ညောင်းမှာတွက်တာတွက်တာဆိုတာညောင်းမှာဟိုဟာလိုင်းပေါ်မှာရှာလိုက်မလိုက်လို့တော့နောက်ပိုင်းကျတော့လူဖြစ်အောင်ဆိုပရက်ရှာတွေဖြစ်လာတယ်ဗျာလူမျိုးလေးဟိုငါပြစ်လိုက်လို့မထင်ရင်ဘယ်လိုလုပ်မလဲတို့နောက်ပြီးတော့ဟိုအရင်တော့ဆိုတခါဖြစ်ဘူးတယ်ညောပထမပြစ်လိုက်ပြီးခါကျတော့ညာနော်ညောအပေါ်ထသွားတော့ညောဘီနာမှာအဲ့ညောပြစ်တက်လိုက်တဲ့ကောင်မတက်လီလာရက်နေတာဗျာမတက်လီလာရက်နေတော့ဟဲ့အောင်လို့ဘာလဲလို့ထအသက်ခံနေတာလားလို့အဲ့လိုပါညာပြောရနောက်ပိုင်းတော့မတွေ့တော့ဒါပေမဲ့ညောတို့အဲ့လေးကိုပွဲမှာညောချပြီးတော့လေညာလေကြောညောဘီနာမှာအဲ့လိုလမ်းနေရှောင်းနေတာဗျာပုတ်ပတ်နဲ့အဲ့လိုမျိုးတွေရောအဲ့ကြောင့်အေးသူကသူနေတော့လေနေပေါ့အဲ့လိုမျိုးပရက်ရှာကြီးကတော့အများကြီးอ่ะအဲ့လိုမျိုးအဲ့လိုညောဒီဟာဖြစ်ဖို့တော့ပေါ့နော်အဲ့လိုစဉ်းစားရတယ်လေအများကြီးပဲညောမှာလွဲနိုင်ကြီးတွေအများကြီးပဲလေနော်တနေ့ပါတစ်ချက်ထိဖို့ဆိုတာအဲ့လိုမျိုးပရက်ရှာကြီးများတယ်ကျွန်တော်တို့မှာအဲ့လုံကဆိုဗျာခေါင်းထဲမှာအများကြီးပဲညောအိမ်ကလည်းအဆင်မပြေဘူးဗျာဒီညောအိမ်မှာအရင်တော့ဆိုဗျာကျွန်တော်အိမ်တအိမ်လုံးကိုကျွန်တော်အမလည်းလုပ်ပေးတယ်ဗျာလုပ်စားပေါ့နော်လာကားကြီးပဲပြီးတယ်ဒါပေမဲ့အမကလည်းသူ့မိသားစုနဲ့သူဆိုတော့တိတ်မပေးနိုင်ဘူးဗျာအော်အဲ့တော့အိမ်ကကျောင်းအမေနဲ့အဖေနဲ့ကကျွန်တော်ရဲ့လာစာလေးနဲ့နေရတာဗျာအခုဆိုရင်ညောဒီတဲရောက်လာ၄နှစ်ကျော်ပြီပေါ့နော်အော်၄နှစ်ပေါ့ဗျာ၄နှစ်တော့မကျော်သေးဘူးပေါ့အလောက်လောက်မှာကျွန်တော်တို့အခုဆိုရင်ကျောင်းအမေဘာကြီးနဲ့စားနေလဲညောမသိဘူးအဲ့လိုမျိုးတွေပေါ့နော်ကျောင်းဆိုရင်မျက်စိတရားမထုတ်ညောအိမ်ကထွက်လာတော့ညောအမေကိုပြောတယ်အမေလို့ကျွန်တော်ဟိုပါပေါ့လာချူဘက်သွားလိုက်ဦးမယ်လို့လာချူမှာလို့အလုပ်တွေခေါ်နေပြီပြောတယ်ဆိုပြီးတော့ကျွန်တော်အဲ့ဒီထုတ်တဲ့အချိန်မှာကျွန်တော်အတော်လေးဝင်မှုအဝတ်တွေပဲယူလာတာအဲ့အချိန်မှာအမေကအဲ့ကိုဖွင့်စေပြီးတော့ဟဲ့နေရလဲတဲ့စုတ်တီးစုတ်ပြတ်နေဆိုပြီးတော့ညောကလေကရုံအင်းကြီးတွေထည့်ပေးလိုက်တာဗျာယုံတက်ဖို့ဆိုပြီးတော့ကြည့်ပြီးမျက်ရည်တွေဝဲလို့ကြာဘာပြောမှန်းမသိဘူးအမေလို့အဲပြန်ပြီးတော့ကျွန်တော်အပြင်ထွက်တော့ဗျာပြန်မလားအမေကဟွာလေးနဲ့စားနေတာပေးဟင်းနဲ့တမင်စားနေတဲ့ညောကဘာလို့မှန်းသိနော်အဲ့မဲ့ပဲကျွန်တော်ဆုံးဖြတ်ချက်ကိုတော့ရအောင်လုပ်ခဲ့တယ်ပေါ့နော်ကျေးဇူးတင်တယ်နော်အဲအရင်လည်းဆုံးလုပ်ခဲ့ရတယ်ပေါ့နော်ဟိုအခုပြောတဲ့ဟာတွေက
တရားဘယ်လိုပြောမလဲကျွန်တော်တော့ဘယ်လိုနေတဲ့မှမသိဘူးเนาะဟိုကိုချင်းစားတယ်ပေါ့เนาะပြီးတော့ကျတော့အရင်ခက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 ်ကြိုးစားခဲ့ရမှန်းလည်းသိတယ်နားလည်တယ်ပေါ့เนาะပြီးတော့ဟိုတကယ်တမ်းပြောရင်စစ်သားမဖြစ်တင်မဲ့နဲ့ဖြစ်လာတဲ့သူတွေလေးเนาะအဲ့တော့ကျတော့ဖီအားဆိုတာတော့အများကြီးရပေါ့เนาะဒါပေမဲ့ကျွန်တော်အကောင်းဆုံးကြိုးစားကြတာအကောင်းဆုံးကြော်ဖြတ်ကြတာပေါ့เนาะဒါကြီးကျွန်တော်မြန်မြန်ပြီးဖို့အတွက်ကိုကျွန်တော်တက်နိုင်တဲ့အပိုင်းတွေကနေဝိုင်းကြိုးစားကြတာပေါ့အခုဆိုသူရင်းဆိုရင်ဒါဗိဒါဘောဆိုကျွန်တော်မေးကြည့်ရပေါ့เนาะအဲ့သူရံဘလို့လဲအတူရမ်းချစ်တယ်အတူရမ်းချစ်တယ်သူရမ်းအားကိုးရတယ်ပေါ့နော်အဲ့ပြီးတော့ကျတော့ဒီဟာအပေါ်မှာပေါ့ဒီတော်လန်ရေးကိုအောင်ခြင်းနဲ့စိတ်ဆန္ဒအပြည့်ရှိတယ်ပေါ့နော်အဲ့ခုနပြောလို့ပေါ့တွက်ချက်မှုတွေဆိုရင်ဒီတစ်ခုနဲ့မရောက်နောက်တစ်ခုစဉ်းစားနောက်တစ်ခုနဲ့မရောက်ဒီတစ်ခုရောက်ပါနောက်တစ်ခုရောက်ပါဆိုရင်တော့နောက်ထပ်ဆိုတဲ့ပုံစံမျိုးညီနဲ့သူကအရန်ကြိုးစားတယ်ပေါ့နော်အရန်နဲ့ဒါတစ်ခုဆိုရင်လာသူလာပြီးတော့ကြည်ကြရမျိုးရှိရပေါ့နော်အဲဝေးကျွန်တော်တော့ဖြစ်ကြည့်ကြည့်နေအဲဒီတက်နီပေါ့နော်အဲဒီ20ရာဒီ20ရာဒါလိုပုံစံမျိုးတွေအားစအဲအရန်ကြိုးစားပြီးတော့ပေါ့နော်ဆေးရထက်တန်နေဆိုတဲ့ဟာမျိုးတွေအားစပြောတော့ဟိုအခုလိုပြန်ကြားတဲ့ခါမှာပေါ့နော်ဒါခုနဗိဒါဘောပြောတဲ့ဟာကိုကြားအခုကြားဒါသူရင်ပြောတဲ့ဟာကိုကြားအဲခန်းစားချက်နှစ်ခုတော့မတူဘူးပေါ့နော်ဒီဘက်မှာဖီအားရင်ねအများကြီးလုံနေရတယ်တကယ်တမ်းပြောရင်တော့ဒါတွေအကုန်လုံးလုံနိုင်ဖို့အတွက်ကိုတစ်ဖက်မှာဒါရင်ဆိုင်နေရတဲ့အခက်အခဲတွေလည်းအများကြီးရှိတယ်ပေါ့နော်အဲပြီးတော့ကိုယ့်ရဲ့လုံရဲအကြောင်းမလို့ကိုယ့်ကိုပြန်ခြောက်လန့်နေတဲ့ရေးဆိုးရည်လည်းရှိတာပေါ့လေနော်အဲကြတော့ဘလိုပဲဖြစ်ဖြစ်အကောင်းဆုံးကြော်ဖြတ်ကြတာပေါ့နော်ဒါကအချိန်တိုင်းတာတစ်ခုထီတော့ဒါကျွန်တော်တို့စူးစမ်းကြရမယ့်အရာတွေပဲပေါ့နော်အဲ့တော့ဒါအဲဘူရာဘောနဲ့ကြတော့ဘလိုဆုံးဖြစ်တာဘူရာဘောနဲ့ကြချက်ချင်းသူ့စီကိုရောက်တာလားဘလိုမျိုးလဲမဟုတ်ဘူးဗျဂျာထဲမှာအများကြီးပဲကျွန်တော်တို့အဲဟိုဘက်ဗျာရန်သူနေမီထဲမှာလည်းကျွန်တော်နေဘူးတယ်ဗျနေဘူးပြီးတော့ကျွန်တော်တို့ပြောတာကျွန်တော်ပြောတာညော့ဟိုမိုင်းလုံနီးတင်ပေးကျွန်တော်ဝင်ပြန်ကျုံးမယ်เออตะหนักทุบไปนะไม่ไปไหนหูเด้หอบพี่ง่าโหมไม้ลงนี่เปาะง่าลงง่าตีนตีไปสิกว่าวนลงเลยลูก2รอบ3รอบแล้วเลไล่เลยไม่สู้ป่ะแล้วอย่างไม้ลงพี่ไม้ลงนี่ตีนไปป่ะตัวรู้เลยไม่ตีอูตัวรู้เลยไม่คงตัวรู้ก็บลูမျိုးเลยสรุปต้อเด้มาหนีมั้ยยงเลี้ยงน่ะเลยวิดีโอย้ายมั้ยย้ายไปแล้วชิงไอ้ลูตัวรู้อภเฒ่าถองในหลูป่ะบาญาเราประสันตองมั้ยใช่มั้ยไอ้ตรงนั้นสุเลยญาติพี่อ่ะမျိုးမျိုးป่ะใช่มั้ยไอ้ตรงนั้นสุซีเวเด้ตะบัดตะขาเด้ซีเวเด้ญาติอโหมัดลูตั้วทันပဲဟိုမလို့တခါလာလေဒီမိဖို့ကြောင့်ကိစ္စပဲညာသမင်းကပျော့လို့မာလို့ဟုတ်ငါပြောတာတိုက်ပွဲတိုက်ဖို့မင်းတို့မလုပ်တော့ဘူးလားလို့လုံးမယ်ဆိုလဲလုံးလို့မလုံးရင်လည်းပြန်တော့မယ်ဆိုတယ်အဲ့ခါကျတော့ကျွန်တော်ဒလန်လာတယ်မင်းရတယ်ဟာအဲ့လိုမျိုးမေးတဲ့တစ်ဖွဲရှိတယ်နောက်တစ်ဖွဲကျဟိုဘုံမူဟင်းတော်ဦးဟာဘုံမူဟင်းတော်ကြီးမှလည်းနေဘူးတယ်ဟုတ်လားဟာဘုံမူဟင်းတော်ကြီးမှကျော်ဟာသူပေးတဲ့ဟိုဟာတွေ training တွေနဲ့ကျော်သွားတယ်လာတယ်လုပ်တယ်အဲ့တော့အဲ့တော့ကလည်းအဲ့မှလည်းတစ်ဖွဲပေါ့ဗျာအဲ့နဲ့ဘာဖြစ်တော့ကျွန်တော်ရန်ကုန်ပြန်ချမယ်ဆိုပြီးတော့ကျွန်တော်ပြန်လာတယ်ပြန်လာပြီးရန်ကုန်မှာကျွန်တော်ပြောတယ်ဟွာပေါ့မင်းကိုမင်းလာယုံမဲ့ပစ္စတိုကတော့ရှိတယ်ပြည်ပြင်းမင်းဟွာဒီမရှင်တွေလုံးလို့ရပြီဆိုတော့သွားတယ်အဲ့တော့လည်းဘာမှမဟုတ်ပြန်ဘူးအဲ့တခါအဲ့ပြီးတော့ကျွန်တော်တို့အဲ့ကျွန်တော်ရန်ကုန်ပြန်သွားတယ်ပေါ့နော်အဲ့နဲ့သူ့စကားကိုယုံပြီးကျွန်တော်ရန်ကုန်ပြန်သွားတာတခါအဲ့မှာရန်ကုန်မှာလည်းပြောအဲ့အောင်တက်နေပြီးငါလုံးမယ်ဟိုမှာ0မိုင်မှာအများကြီးအဲ့ကျွန်တော်မှာအဲ့တော့အစီရေးတွေ့ကြုံမရှိဘူးပြန်မြင်လည်းမြင်ဘူးတယ်မလားเออไอ้ตรงอ่ะตั้วล่ะสิเออตัวญ่อตัดมาไปญ่อไม่ดีญ่อฉะโพละเว้ยเออตรงสุบยาญ่อ 1B เอ1B ล่ะเออซีรู้จริงอ่ะบยาอะมาบีน้องอ่ะลาเนี่ยลีดักกองนี่อ้ายอีเลยอะมาลีดักล่ะยีดักล่ะอะปยาดิบยายูนิฟอร์มเออยีดักกองเอออะกองนี่เนี่ยตีတော့อะงองละ2รอบ3รอบแล้วเลลั่นတော့ไม่สู้กูเห็นมั้ยล่ะเออฉะโพละอะโหแล้วยောက်2ปัดแล้วไอ้ห่าเม้งกว่า2ปัดฉิงไปมั้ยตะแนบีมั้ยล่ะตะแนบีไม่ไหนบีไหนတော့เม้งไม่นุ้ยแล้วหนีกว่าสุจนอะมาเนาะญ่อပြောว่า3ภွဲရှိอยู่เนาะอะပြီးတော့จนช้ําบีเปลี่ยนได้ช้ําบีเปลี่ยนပြီးတော့ကျွန်တော်ဟိုဟာတဲ့ကိုချိန်တယ်အဲ့တော့ငါအခုအဲ့တော့ကတော့ကရင်နီမှာတော့တိုက်ပြီဗျာဒါပေမဲ့အဲ့တော့ငါကျွန်တော်ပိုးအိုးဖွဲ့တဲ့ရောက်သွားသေးတယ် PNL တဲ့ကို PNL တဲ့ရောက်သွားပြီးတော့တိုက်ပြီးတိုက်နိုင်လားကျွန်တော်တို့တနက်ပြီးနိုင်မလားဆိုအဲ့တော့လည်းမဟုတ်ပြန်ဘူးမဟုတ်ပြန်တော့ဟုတ်ပြီအဲ့ဆိုငါပြန်ထွက်မယ်ဆိုကျွန်တော်ပြန်ထွက်လာတယ်ထွက်လာပြီးတော့အဲ့ကရင်နီကိုချိန်တယ်ကရင်နီချိန်တာကရင်နီကကျတော့အဲ့တော့ငါလွိုက်ကော်ထိလာခဲ့ရတယ်လွိုက်ကော်ကနေဟိုဘောက်သွားဖို့ကျွန်တော်ချိန်ပေးမယ်လို့မရှိဘူးဗျာအဲ့နဲ့ငါလို့လမ်းမှာနေတိုင်းတက်ခံအောင်မယ်ဆိုကျွန်တော်အိပ်ဘောက်မသွားတော့ဘဲနဲ့ဟိုကကျွန်တော်လေးဘွဲရှိပြီနော်ဒါရှိရကျွန်တော်တက်မှာခုံပြန်နေသေးတာခုံမှာကျတငယ်ချင်းနေရှိတာပေါ့ပြီးတော့ခုံသွားရင်းနေနေအဲ့အစားတော့အခုံဘောက်သွားတာပေါ့နော်ခုံမရောက်လိုက်ပြီပြအဲ့တုန်းကစစ်ကြောင်ထိုးနေတယ်တဲ့ကျွန်တော်သွားချင်းတဲ့နေရာကိုသွားလို့မရဘူးအဲ့နဲ့အားလို့အဲ့ဆိုရင်လို့ငါလေးကိုခဏသွားအောင်မယ်ပေါ့အဲ့ကျွန်တော်ငယ်ချင်းနေလေရှိရတယ်လေးကိုခဏသွားသွားတဲ့အချိန်မှာအမပြတင်နန်းကဒါစစ်တင်နန်းနောက်ဆုံးပဲတဲ့မတိုက်ရင်နဲ့မင်းတို့ဒီ PDF တဲ့ဝင်လို့မရတော့ဘူးတဲ့အဲ့ကျမဗျာဟိုကလေဒီဒေးစခေါ်ဟာလို့ငါတို့ကတိုက်ပွဲတွေပါရုံလားမသိဘူးပေါ့အဲ့ဒါအဲ့နဲ့ဟာလို့ဒီဟာကလေနောက်ဆုံးဆိုငါသွားမယ်ကွာဆိုပြီးညောတက်လိုက်တာတက်တက်ပြီးတော့ဟိုမှာတိုက်တင်နိုင်ပါတက်ပြန်လာပြီးတော့အဲ့တော့တိုက်ပွဲမဖြစ်သေးတော့ဟိုသားဒီသွားနေနေနဲ့
งั้นไตบัวซาปิ๊กก็พี่เลยเผื่อไอ้หลวงบูดาบัวไม่ตีอยู่จนมีแล้วไม่เห็นผู้มาโยชะเนี่ยชะนี่เนี่ยหัวหลอกจ๋าတော့ตะบัดหลอกจ๋าတော့ငါเนี่ยบูดาบัวขอได้ไล่แค่เลยสิญาป่าတော့ဘယ်သူမှလည်းမသိဘူးကျွန်တော်ไล่ต่ออยู่တော့အမလေဝင်းထဲမှာไล่ပြေးချတာပဲไอ้หลวงสไนเปอร์ดิสไนเปอร์ကာရီလေဝင်းထဲမှာไล่ချတာပဲไอ้หลวงအစားကြောက်တာဘောတော့တိုက်ဝဲအတွေ့အကြုံမရှိတော့အလဲနဲ့ကြီးကြားရင်ဘယ်နှသွားနေရမှာမသိဘူးအဲ့နဲ့အဲဘူကြီးไอ้หลวงကဘောတော့ဘူကြီးမှလည်းမသိဘူးไอ้ဟိုမှာဘူကြီးอ่ะတိုက်ပွဲပန်းပြီးတော့မိလဲတော့အဲ့ချိန်မှာကျွန်တော်ကဒီဇန်အိတ်လေးပေါ်မှာဘူကြီးအရာရှိမှန်တော့သိတယ်ဗျာဘူကြီးမှလည်းကျွန်တော်မသိဘူးအဲ့နဲ့ကျွန်တော်ကဇန်အိတ်ဒီပေါ်မှာဩကင်းတော့ဆောင်ပေးမယ်ဩကျွန်တော်တနေ့ကုန်ကင်းဆောင်ပြီးတော့အဲ့တော့ဘူကြီးကိုကြည့်တာဗောနော်ဘူကြီးကလည်းအမအားကြီးပြက်ပြီးတော့မှောက်တယ်အဲ့နဲ့အေးလို့ငါလုံနိုင်တယ်တော့လုံပေးဦးမယ်ဗောနေကင်းဟိုဟာလေးဗောအဲ့အဲ့ချိန်မှာဗျာဟိုဘက်ကနေပြီးတော့သူတို့ဆက်ကဆာကဗါတယ်ရိတ်ခါဆင်းရှာမယ်ဆိုပြီးဆင်းရှာတော့ဗျာအဲ့ခွေးကုန်းပေါ်နေဆင်းလာတယ်ဆိုကျွန်တော်ကလိုက်ပြေးကျုံတော့ဗျာလေကုန်းနေအဲ့ချိန်မှာဘူကြီးကတည်းကလေကြည်လန်နေကြတယ်မှာမတက်ပဲမတက်ပြည့်ပြီးတော့ဟောကွန်မန်းနေလိုက်ပြီးပြီးတယ်သူကူတော်လည်းဝင်ပြည့်တယ်တည်းကညောကြည်တာဟာလို့လူလူစဲနဲ့မတည်နိုင်ဘူးဟာလို့အေးကွာတည်းမတရားကြီးကြောက်နေမဲ့အစားလို့ဒီလိုလိုက်သွားလဲတည်တာမဟုတ်ဘူးလို့ဘူကြီးလည်းထိတာမဟုတ်ဘူးလို့အဲ့တော့ငါတို့လည်းထိမှာမဟုတ်ဘူးတည်းကလည်းလိုက်ပက်သွားတာပဲတည်းအဲ့နောက်ပိုင်းဆိုတော့ဘူကြီးတော့တည်တယ်အဲ့ဒီတော့ကညောရတိုက်ဝဲသွားတာပြောလာတော့ဒီကြီးနဲ့အဲ့ခါကျမှဘူတာပေါ်နဲ့ပေါင်းမိတာပေါ့အဲ့လိုအခုတော့လုံးဝလက်ဆွဲတော့ပဲတော့တော့ကွာတော့နင်လာညောလေဟိုလိုမျိုးတော့မဟုတ်ဗျအဲဘူကြီးကတခါတခါမသွားနဲ့ဆိုညောကသွားတယ်အဲ့လိုမျိုးတခါတခါဘူကြီးပါဦးညောခူးထွက်သွားတာတော့အဲအဲကြောင့်ဘူကြီးကတော့ပြောတာဘောနော်အာမင်းဟိုဝတိမယ်ဘောပါညောနော်ဒါတော့ကြူးဆိုင်ရမယ်ရောဘောနော်အဲကြတော့ဒီတော်လန်ရေးပေါ်ယုံကြည်ချက်ဒူလိုင်းနဲ့ပတ်သက်လို့ဘာပြောချင်လဲဒူလိုင်းနဲ့ပတ်သက်လို့ယုံကြည်ချက်ကတော့ကျွန်တော်တို့ဒီဒီနှုံးလို့ပြောရလဲမဟုတ်ဘူးပြဘယ်လိုပြောမလဲဒီအချိန်တိုင်းပေါ့ဒီအချိန်တိုင်းမှာနည်းနည်းတော့လူမယ်ထင်တယ်ဒါပါဒါပါဒါပါဘယ်လိုလဲဆိုတော့ဒီဘက်လေးညိန်တာ ਨੇ ညိန်တာတော့မဟုတ်ဘူးပြကျွန်တော်တို့ကတိုက်တယ်ကျွန်တော်တို့ဆိုပြ3နှစ်ပြည့်တော့မယ်ဒီဒီမှာဆို3နှစ်အတိရှိပြီအဲ့ဒါကျွန်တော်တိုက်တာလုံးဝမနာသေးဘူးတပွဲမှလည်းမနာဘူးတစ်ရက်မှလည်းမနာဘူးကျွန်တော်ဆိုပြဒီဘက်မှာတိုက်တယ်ဒီဘက်မှာပဲတိုက်နေတာဆိုမဟုတ်ဘူးကျွန်တော်ကြာရေးစေးကြီးဘွဲတွေမှလည်းပါတယ်အများကြီးဒီဘက်တစ်ခွင်လုံးမှကျွန်တော်ပါတယ်ပွဲတိုင်းမှကျွန်တော်ပါတယ်အဲ့လိုပတ်သွားပြီးတိုက်နေတာဒါပေမဲ့တင်းမထုတ်ပြန်ဘူးဒီမထုတ်ပြန်တဲ့အချိန်မှာမြောက်ပိုင်းကတိုက်လာတယ်ဘာညာရောသိမလားတိုက်လာတော့သူတို့တွေကမင်းတို့ကြတော့ဒီလိုမတိုက်ဘူးဘာညာအဲ့လိုပြောရင်ကျွန်တော်တို့မကောင်းဘူးညာသိလားသူတို့ပြောပုတ်ခတ်တာလည်းမဟုတ်ဘူးကျွန်တော်တို့မလုံနေဘူးပြောတာလည်းမဟုတ်ဘူးကျွန်တော်တို့လည်းတိုက်တယ်ကျွန်တော်တို့လူတွေပုံမှန်ကြီးတွေထိတယ်ပြတ်တယ်သိမလားဟိုကဒီ3 5 6ဖက်ဘာညာတိုက်တော့ဆိုကျွန်တော်တို့လူတွေထိတယ်ဗျာထိတယ်ဆိုတော့အများကြီးတော့မဟုတ်ပါဘူးသိမလားဟို2ယောက်3ယောက်ပေါ့မိုင်းနေမိတာတော့ပါအဲ့လိုမျိုးတွေပြီးဆက်နေရင်တန်းတန်းတွေကိုမင်းတို့တွေကအလုံးမလုပ်ဘူးဆိုတော့မဟုတ်သေးဘူးဗျာတကယ်။အဲတခါလာလေအဲ့လိုမင်းတို့တောင်ပိုင်းတိုင်းတောင်ပိုင်းတိုင်းအဲ့လိုတောင်ပိုင်းတိုင်းကမကောင်းဘူးလို့ပြောတယ်။အဲ့ဆိုရင်တို့မင်းတို့တည်နေတဲ့လူတွေကဘာအတွက်လဲလို့အဲ့လိုမျိုးတွေပေါ့နော်။မတိုက်ဖဲနဲ့တော့ဘာတရားမှမရဘူးလေနော်။အဲ့လိုအဲ့လိုမျိုးပေါ့ဗျာလိုက်ပြောတာပေါ့။အာမင်းတို့တွေကတောင်ပိုင်းကဘာမှလည်းမလုပ်ဘူးတော့ဗျာ။ညို့လေတိုက်နေတာပဲဗျာ။ညို့လုံနေတာဒါအကုန်မင်းလေ။ဘူကြီးပြောပြီးငါလုံနေတာဒါအကုန်မင်းလေ။ဘာလဲမင်းကအိုင်ယွန်မန်လားတဲ့။စပိုက်တာမန်လားတဲ့။ကြည့်လေချောင်းနိုင်ရမယ်ညို့လေတင်မလားဟိုတခါကျွန်တော်ဘူကြီးကိုပြောတယ်ဘူကြီးတို့ကျွန်တော်တို့ကထမတိုက်တော့ဘူးလားဆိုဟာတယ်အခုလည်းတိုက်နေတာပဲလေဟုတ်လေဟုတ်လေညို့လေဒီမှာတိုက်တယ်ဗျအခုဒီအောင်စီရဆိုရင်တင်မလားဒီမှာသူဝင်လာတင့်ကားကြီးနဲ့ဝင်လာညို့တားတာလေဗျအဲ့ဒါမှမဟုတ်ပဲနဲ့ဘယ်လိုဖြစ်စေချင်တာတကယ်တိုက်စေချင်တာလားဟုတ်ပြီဘူကြီးတို့တော့ pressure လာမပြီးနဲ့အစင်းသေးပြဖို့အကုန်လာလို့ပြီညို့အသေးခံပြီးပြပေးမယ်ယူနီဖောင်းနေတော့တင်မလားဘူကြီးလည်းပေးတယ်ဗျပေးတာလည်းမနေဘူးအားကြောင့်ယူတယ်ဝတ်တယ်ဝင်နေတယ်နဲ့အလိုဘောအောက်ကဟိုအောက်ကမဟုတ်ဘူးနော်ပြောတာကျွန်တော်တို့ရဲဘော်တွေတွေ့တယ်သူကြည်လာလို့စုံနေတယ်ဆိုလို့ချင်းအူဂျင်ဖောင်းစုံနေဟာကြောက်မင်းမရှိတော့လားရုပ်ယူသားဆိုချွတ်ပြလိုက်တော့အင်ကြီးတုံးလုံးနဲ့ပြန်ပြန်လာတယ်အဲကြီးကားတွေပါလေသူတို့ချင်းလဲဟိုမှာဟိုတယောက်ဆိုဘောနော်ဒီအောင်စီရမှာကျွန်တော်လူတွေထိတယ်ဗျဒီရင်ဘက်ကိုဒဲဝင်တော့ဟိုဘယ်လိုပြောလဲအကြီးကားခံနေတော့မအနာပဲဖြစ်သွားဘောနော်အဲနဲ့အဲ့တယောက်တွေ့ပြီးခါကျတော့ကျွန်တော်နောက်ရက်တော့ပြစ်တော့နော်ဟိုမှာအဲ့တယောက်ကကြီးကားလည်းပါဦးတယ်အင်ကြီးလေးနဲ့ဆင်းလာဟာလို့မင်းကမပါဘူးလားလေပါဦးတယ်မပိုင်ယူသွားဆိုအကုန်ချပြီတော့ကောင်းလားအဲ့တော့နော်အဓိကဘောရညညမာဒီဟာဒီလူတွေပဲချစ်စရာရှိရတယ်နော်ညတို့တို့ကြတော့ဘယ်လိုပြောမလဲညတို့ကြောက်မှာလက်နဲ့ကြီးပဲလေညတို့ကြောက်လက်နဲ့ကြီးနဲ့လေရင်ပဲလေရင်တော့တိတ်မကြောက်ပါဘူးသူတို့ဘယ်တယ်ဆိုင်တဲ့တဲ့လောက်ပဲချတာအများပါတယ်အဲ့တော့အဓိကညတို့လူတွေမထီးဖို့ညတို့ဘယ်လောက်ပဲပင်ပန်းပင်ပန်းဘောနော်အဲ့လိုဒီစီအတားရဖို့ကျွန်တော်တို့ဟိုသူတို့မတက်ချင်တဲ့တောင်းနေကျွန်တော်တက်တာပဲတက်ပြီးလို့ချင်းညာအိတစ်ခါဆိုကျွန်တော်ဟိုသုံးနှစ်ခွေ့မှဆိုကျွန်တော်ဟိုလောက်နေတာနှစ်လလောက်ဤတောင်းထိတ်မှလေအဲ့နာသူတို့ရေကန်လေးတကန်ရှိတယ်အမှားရေကန်လေးအစားတော့တောက်လို့ရတယ်နောက်ပိုင်းအကောင်ဟိုကကျဲရတာ120ကြတာဒီရက်တောက်မရတော့
เออยีตอกลงยาได้จนนี่แหละไอ้ตองกงอ่ะนี่ญาติลูกนี่ไม่ทีบ่เออเอาถอดไปถ่าบ่เนาะนี่เลเวลบ่มาปู่ดาบ่บ่ซวยผิดแหละขันษาจักกูยี้จ้ะတော့บ่ผิดเลยเลยซื่อเราတို့เผียเรารู้เลยสติปัญญาตื่นพี่เด้เผียเห็นมั้ยไอ้ตรงงาซื่อบูยี้ซี้กั้นนี่อยู่တော့มาญาติลูกนี่ถี่ตาไอ้ตรงมาซื่อတယောက်ထီဘာလို့ဝင်ဆွဲတဲ့ဟောနောက်တလုံးထက်ကြလို့အဲဆွဲလူတွေအကုန်ထီးတာဟောအဲ့ချိန်မှာမျက်စိရှိတယ်ပဲဗျာအဲ့လူတွေဖြစ်ကြတဲ့ခါကျတော့ဟာဘူကြီးကမမမမပဲသူတို့လာပေးတယ်လာတယ်ချတယ်ရိုးအဲ့တော့ဆိုဗျာကျွန်တော်တို့တွေတအားမျောလင်းတာဘူကြီးအတန်ကြားရင်ရပြီညိုဘာကြီးပဲဖြစ်နေကြီးမရှိရင်တော့နေနိုင်တယ်ဗျာကြီး၄၅၀တောင်းနောက်ဆုံးဟိအောင်တောင်းချံကိုယ့်အကူပြတ်တဲ့အဖမ်းတော့မခံနဲ့အဲ့လိုမျိုးတွေချတယ်ဗျာဟောဆိုဘူကြီးအတန်လေးကြားလိုက်ရင်ရပြီညိုတိုက်ပွဲမှာအားရှိတယ်ဟောဘူကြီးအတန်မကြားဘူးဆိုရင်ဟာကျွန်တော်ဟာဘူကြီးကဘယ်ရောက်နေရလဲမသိဘူးကဟောအဲ့လိုကိုဖြစ်တာဟမ်အာဒါချစ်တာလို့ပြောမှာပေါ့နော်ကိုကောင်းဆောင်ကိုအားကိုးတယ်ယုံကြည်တယ်ချစ်ခင်တယ်လေးစားတယ်ပေါ့နော်သူပြောရင်တခုံးပဲအဲနှုံးမှာတရားဖွဲ့တော်တော်များအဲ့လိုပဲနော်အကုန်လုံးနှိပါအကုန်လုံးပါပဲနော်အကုန်လုံးကပူတာပေါ့ဆိုရင်အဲ့လိုမျိုးနော်ဟုတ်ကဲ့ခုလိုဒါအလုံးသိအောင်ပေါ့နော်အဲအမှန်တော့ကျွန်တော်ကဒါဒါရုပ်ပြပြီးတော့ပါကျွန်တော်ပြောစီချင်တာပေါ့နော်ဘာဖြစ်လို့ဆိုကျွန်တော်အရန်လေးစားတယ်အဲဒီလာခင်နေ့ကအဲသူရင်းသူရင်းသူရင်းအဲလိုက်မေးဖြစ်တယ်အော်ဟိုလူလည်းမေးပါတော့ဟာသူတွေကဘယ်ဟာလဲဟိုတစ်ခါတော့ကျွန်တော်တို့ဒါဟိုမှာစုံလိုက်သေးတယ်ဆိုင်ကင်းထဲထွက်သွားပါတော့ကျွန်တော်လည်းတော့မစုံနဲ့အဲ့အဲ့နေဟာဟာကျွန်တော်မတွေ့လဲရဘူးပထမတစ်ခေါက်နေတာဒါအခုလာတဲ့ချိန်မှာတော့ဒါစုံဝင်ရတယ်ပါတော့ဒါပေမဲ့အမြဲတမ်းမှာအဲဒီဒီဂုံသတင်းကကြားနေရပါတော့အဲကြားနေရကြတော့အခုလိုမျိုးစုံနေတာကြားပြီအဲ့လိုပါတော့ပြီးရင်ကျွန်တော်တို့လေးစားသလိုကျွန်တဲ့သူတွေကလည်းချစ်ခင်လေးစားမှုကျွန်တော်ရစေကျွန်တော်ပါတော့အဲ့ကြောင့်အခုတော့ဒါရုပ်ကတော့ဒါကန္တချက်တစ်ခုကြောင့်ပြလို့မရသေးဘူးပေါ့နော်အဲအကြောင်းမလို့အခုတော့ဒါအတန်လေးနဲ့ပဲပေါ့နော်ဘလို့ပဲဖြစ်ဖြစ်အခုလိုမေးခွန်းနေဖြေပေးတာ哦ပေါ့နော်ဒါဒါပေးဆက်ပြီးတော့ပါဝင်နေတာ哦အခုချိန်ထိတိုက်ပွဲဝင်ပေးနေတာရောအတွက်ကိုပေါ့နော်တကယ်ကျေးဇူးတင်တယ်အဲရှေ့ဆက်ပြီးတော့လည်းအဆက်ဆက်ရကူးဆိုင်ပေးပါပေါ့နော်အဲကျွန်တော်အားလုံးအဲဆုံဆုံညီညီနဲ့ပြန်ဝင်နိုင်မှုအတွက်ကိုကျွန်တော်အတူတူရှိပေးပါအောင်နော်အဲအတွက်လည်းပို့ပြီးစူးစမ်းပေးပါအောင်ပေါ့အဲအတွက်အာနန္ဒာနဲ့တောင်းဆိုပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့